သာသနာထွန်းလင်းတောက်ပါခဲ့တဲ့မြမပြည်ရာဇဝင်တွင်သူရဲကောင်းတို့ဝေဖွာခဲ့တဲ့မြမပြည်ရှင်ချင်းမှုခင်ဆက်ဆက်မှာထိမ့်သိမ့်ခဲ့တဲ့မြမပြည်ဒုညီညာတိုင်းရှင်သာမြတ်ပေါင်းစည်းခဲ့တဲ့မြမပြည်စံထားခဲ့တဲ့မြမပြည်လွန်လဲ့ရပါခင်ဘိုးအောင်ဆန်းရဲ့မြမပြည်ဘုံသာဆုံးမများနဲ့ကိုင်းဆိုင်ခဲ့တဲ့ချုပ်တို့မြမပြည်ပထမဆုံးနာမရွေးကောက်ဖွဲ့ကြည့်ခြင်းပါတဲ့ခါကောင်းဆောင်ကောင်းကိုရွေးချက်ပြီးတော့မဲ့ပေးပါဘယ်သူကိုမဲ့ပေးမလဲစဉ်းစားဆုံးဖြတ်ကြည့်ခိုင်မာတဲ့အကြောင်းတရားနဲ့မဲ့ပေးဖို့သင်ပြီးနိုင်ငံရဲ့ကောင်းဆောင်ကောင်းအောင်ဆန်းစုကြည့်ပြည်သူတွေသက်ဆွဲချစ်တဲ့မေအောင်တဲ့တို့ရဲ့မေယုံကြည်တဲ့ခုစီအသက်ကိုဆုံးမကြောက်တဲ့မေကတိနဲ့သစ္စာဝိတရားမပြတ်ခဲ့တို့မေဒီမှာကိုကပါကသီအောင်ကြိုးစားခဲ့တဲ့စုမေမေလွန်လဲ့ရပြီသူကခေအောင်ဆန်းရဲ့တွေ့ကိုကြိုးစွန်းပြပေရှစ်ဆက်ရှင်မစာတီထူထောင်ခဲ့တဲ့သူရဲ့ပါတီမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD တောင်းဆန်းမှာမှာအမေတမရဖြစ်ရမယ်ဒီမိုကရေစီခေတ်တင်မှာပြည်